ကာမှုကုသိုလ်တွေအလုံးကိုတာထုံးလာခေါအောင်ဘာတာထုံးခေါအောင်အမေအမြဲတမ်းအမြပေးမယ်ညအမေဖျားကတော့ငါသမီးကြားရင်မလားကြားလားနော်အမေနားလည်းတွေ့ကတ်မနေနဲ့နော်တမီးကောင်းရတော့တမီးတော့ပါမယ်ကောင်းရမိုးရအောင်သွားနော် ကောင်းရမရသွားနော်အမေကခွင့်ယူတယ်တဲတို့ဖလို့ပေးလိုက်လား ပေးလိုက်တယ်တဲတော့ဘယ်နဲ့ပေးလိုက်တယ်တဲတော့အဲ့ဒီစီးရပြီနော်အော်စီးရတမီးအေးဘယ်တမီးချိတ်တယ်ဘယ်တမီးအဲ့ဘယ်လိုတမီးချိတ်တယ်ဆိုတော့အဲ့ဒါလေစီးတယ်လေတဲတော့စီးတယ်လေအမဟုတ်ညတန်းပေးအကောင်းနဲ့မဟုတ်ဘူးနော်သမီးတဲတို့ပြောကြတော့ဒီမှာစီးတယ်လို့တမီးတို့အရင်ရှိတာလေဟုတ်တယ်တမီးတို့လေတမီးရဲ့ရှိတာတမီးဖလိုက်ရတယ်နော်မေတမီးနေရာတိုင်းနဲ့ကြားရအောင်မင်းကနကတိုင်းလေးရဖုန်းကြီးကိုလူပေးလိုက်တယ်နော်နော်တမီးနေရာတိုင်းတကြားရအောင်နော်လာတယ်နော်အမေဒီဘက်ကလောက်ပေးအောင်မယ်တမီးတရားနာလာခဲ့အဲ့နေရာလေးမှာလေဖုန်းကြီးတွေဆုံးကပ်ပေးမယ်နော်အမေကဆုံးလောက်နေတမီးသိရနော်ဖေတို့ဖေဟိုဆက်ဒီလိုအပြည့်စုံပြိုးရင်းတော့ပါလို့ ကျောင်းတော့အမေစုကောင်းတယ်အမေစုကောင်းတယ်နော်ခွေးနေတာမေဘာလို့မလဲပေါ့ပေါ့နော်သမီးမပွားချင်လို့မရကောင်းတဲ့နေရာလေးကိုဆရာမဟုတ်ပါတယ်သမီးဟုတ်ဒီရလေအဲ့ဒီတတိရှုံကြီးခေါင်းနေရတိတယ်ငါသမီးရှုံကြီးလာတယ်အဲ့ဒီကြီးခေါင်းကြီးအဲ့တော့တမျိုးလေဆေးလူပဲနော်ပဲအဲ့ဒါလူပဲမှာသမီးလူပဲမှာဆေးလူပဲလူပဲမှာသမီးလူပဲမှာသမီးလုံးချင်တာလေးပြောမပြောကုန်ပြကိုရပြီလို့ကိုမမေရိုးပြတဲ့ကိုသမီးတာရုခေါ်မယ်နော်မမေရိုးတော့ကိုကြီးတော့ပါလေဘုံလေးမောင်လေးမောင်လေးလောင်ဒီမှာမောင်လေးဒီမှာမေညီမလေးလည်းလူနေတော့မေမမတော်နေတော့မေတို့ကမှမခွဲပဲနေတော့ဟိုလေဒီငယ်လေးကြီးကိုနေတော့ရှာလာမေတို့ချစ်တဲ့ကားလေးပြောင်းလို့တော့မို့လေမမေတို့အရင်ရှိတယ်နော်အဲ့ဒါဒီမမတို့လာအော်မတို့လည်းမဖြစ်နေတော့မမချစ်လို့ပြောရမဖြစ်ပါဘူးမေတမီးတို့အော်ပြီးရလေပြောပြီးရလေဖေမေလေမအပြစ်မယူနဲ့တော့မချစ်လို့တော့ညီမလေးကိုယူဆိုင်ရမယ်တော့မေလေးတော့ဖေတူလေကြည့်တော့ ကြည့်လာပါလေအမေပြုသမျှကောင်းမှုကုသိုလ်အမြပေးနေမှာနော်အမေခုပြုသမျှကောင်းမှုကုသိုလ်တမီးပုံပုံအမြယူကုသိုလ်အမြယူတော်မူကြပါကုန်လောတာဒုကုသိုလ်ပုံပုံအမြယူတော်မူကြပါကုန်လောတာဒုကုသိုလ်ပုံပုံအမြယူတော်မူကြပါကုန်လောတာဒုဘာတွေမှာခြင်းလို့ဆုံးကတ်မှာဗနစ်ကတ်မှာသမီးကိုစနစ်ကပ်ပေးတယ်ဟိုရှိတယ်မလို့ကသူပြောတယ်မှာခဲ့တာရှိမေမခွလို့ပါလေသမီးခွင့်လို့ပြီးသားအမေအများနဲ့ခွင့်လို့ပြီးသားကျန်တာလေးမလို့ရောဘူးတကယ်လို့အဝိဇ္ဇာကြီးများရောက်ခဲ့တဲတို့ပေးလိုက်တော့ပေးမညီမလေးတမီးအဝိဇ္ဇာတွေကိုလည်းလူပေးပါပေးမကျောင်းလေးတွေလည်းလူပေးပါလူပေးမနော်ဒါဆိုတမီးရဲ့စာအုပ်တွေခဲတဲ့ဘောတွေတွေးခဲ့ရင်လည်းလူပေးပါလူပေးမတမီးနဲ့ညီမလေးကိုတော့တမီးပညာတရားမတရားတဲ့အတွက်သူတို့တွေကိုပညာတဲ့ကြီးပြအောင်ထားပေးပါအမေကောမီယာမေပြတဲ့ဘေခိုင်ဒီလာတော့ညီမလေးငယ်လေးရဲ့ဖေနာနေမတော်ကြပါနဲ့ညီမလေးတမီးကိုရမတော်ချင်ဘူးသမီးကိုပေးကြည့်ပါလေပေးအလုံးလေးလုံးလေးမအားလို့ပါဒီရဲ့သမီးကိုကြည့်လို့ပေးတမီးတို့ထားတာဘူး
ဖေဖေသာရှိနေတယ်ဒီလိုပြမဖို့ဘူး အဲ့တော့ဘေးပြေးလိုက်ခဲ့လို့ခေါ်ရတာဘာလို့တော့ပြေးဝင်ရတာဟုတ် တပီးရှာကြည့်ရမဟုတ်ဖေဖေကပြည့်စည်ဝင်ရုံးပဲဖေဖေတော့မလို့ဘိုးဝေးရလေနော်ဖေဖေ ဟုတ်တယ် ကာသမီးလေးလိုက်လာတော့ရွေးတယ်မလိုက်ဘူးလို့ဘယ်ကလည်းရေဖို့ကြိုးပြီးတော့မယ်လို့ဖေးနေပေးတာ အမေသမီးပြမထားအောင်နော်သမီးနော်မေတို့ဖေတို့ရှိတယ်အားသိတာအမေကအလူလုတ်ပေးမှာသမီးတို့အမြဲတမ်းလူတန်းပေးမှာသမီးကအမြဲတမ်းအတာ